นี่กูมานมารู้อาดวินดูกาลาตะเตยอัตเตียนแบบผิดไปเลยอะกูรู้อาซาซายาคักเคนี่แหละฉินี่မျိုးมาตะมาฮ้องจำมาผิดแต่กูอาผิดขออาอยู่ใจอ๋อจุราเปียเบยจิโฮชิบะอุชุสิมาอิสราเอลิโกยันดูสิตะกะวายทาเลยตูลุลันไม่ရှိဘူးဆိုတာကိုဂျိုးရှိဘတ်သိတယ်လူအမြင်ရအဆိုရင်တော့သူ့ဘဝနေကုန်ဖြစ်ပါတယ်ဒါနဲ့ဂျိုးရှိဘတ်က လူတွေကိုအတူစွေးစီပြီးတော့သူတို့ရဲ့ဘုရားထံတော်၌ယုံကြည်ကြတဲ့အကြောင်းကိုနှိမ်ချစွာနဲ့ဝန်ခံဆူတောင်းခြင်းပြုကြတယ်ဂျိုးရှိဖက်ဆူတောင်းခြင်းရဲ့နောက်ဆုံးစာကြောင်းကအယံကိုစိတ်ဝင်စားစရာဖြစ်ပါတယ်တပည့်တော်တို့ဘာလို့ရမယ်မှန်းမသိတော့ပါတပည့်တော်တို့ဤမျက်လုံးများသည့်ကိုရော့ကိုမျှော်ကြည့်ပါ၏လာဇဝင်ကျောက်ဒုတိယဆောင်ခန်းကြီး 20 ခံရင်စနစ်မှာထုတ်ခဲ့သူစူတောင်းခဲ့တယ်။ထာဝရဖျားသခင်ကသူတို့ကိုယန္တုလက်ကနေကယ်တင်ခဲ့တယ်။လွတ်မြောက်ရလန်းမျှော်လင့်ခြင်းမရှိတဲ့ဘဝရဲ့အခြေအနေတွေရဲ့ဝါရင်ခြင်းကိုခံနေရတဲ့အချိန်မျိုးမှာကျွန်တော်တို့ရဲ့ခံစားချက်ကဂျေဟိုရှဖတ်ကဲ့သို့ဖြစ်နေပါလိမ့်မယ်။လူအကျက်တီးကအမြဲတမ်းအဲ့ဒီလိုပဲဖြစ်နေမှာဖြစ်တယ်။ဘာလို့ရမယ်မှန်းမသိဘူးဆိုတာဖြစ်တယ်။ ဒီလိုပြောလိုက်လို့လူဟာဘဝရဲ့ question မဲ့မိခွန်းတွေနဲ့ရင်ဆိုင်ရတဲ့အချိန်မှာဘာမှကြံစနိုင်စွမ်းမရှိဘူးလို့မဆိုလိုပါဘူး။ဘဝရဲ့ပုံစံတွေအတွက်အဖြေကိုပေးနိုင်စွမ်းလူမှာကြီးမားတဲ့အရင်းမြစ်ရှိပါတယ်။သို့တော်လေဘာလို့ရမယ်မှန်းမသိဘူးဆိုတဲ့အချက်ကတော့ပျောက်ကွယ်မသွားပါဘူး။ငါရဲ့ကျမ်းမာရေးအတွက်ဘာလို့ရမယ်မှန်းမသိတော့ဘူး။ငါရဲ့ငွေကြီးအတွက် လေလွင့်နေတဲ့သာသမိအတွက်ငါအပေါ်မှာယံမှုနေတဲ့သူနဲ့ပတ်သက်ပြီးတော့ငါဘာလို့ရမယ်မှန်းမသိတော့ဘူး။ငါ့ကိုဖြစ်စီးနေတဲ့ဝါသနာဆိုးကိုဘဝမှာဘာကိုရွေးချယ်ရမယ်ဆိုတာအတွက်ဆက်ဆံရေးအတွက်ပြုလုပ်ခဲ့မိတဲ့အမှားအကြီးတစ်ခုအတွက်ငါဘာလို့ရမယ်မှန်းမသိတော့ဘူး။မိကုံးကဘဝကြီးကငါ့အပေါ်မှာမဖြစ်နိုင်တဲ့အခြေအနေတစ်ခုကို ဒီကနေ့မှာပေးတွေ့မှာလားနောက်တစ်ချိန်မှာပေးတွေ့မှာလားဆိုတာမဟုတ်ပါဘူးမိရမယ့်မိကုံးကဖြည့်ရှင်းချက်ကိုအဖြေကိုမသူစီလှဲ့အားကိုးမလဲဆိုတာဖြစ်ပါတယ်ကျွန်တော်တို့ဘာလို့ရမယ်မှန်းမသိတော့ပါဘူးဆိုပြီးတော့ဂျေဟိုရှဖတ်စူတောင်းခြင်းကိုအရှုံးသမားဖြစ်အဆုံးသတ်ခဲ့တာမဟုတ်ပါဘူးတပည့်တော်တို့ဤမျက်လုံးများသည့်ကိုရော့ကို မျှော်ကြည့်ခြင်းဖြင့်ဆူတောင်းခြင်းကိုအဆုံးသတ်ခဲ့တာဖြစ်တယ်။ရိုးရိုးလေးပဲဆူတောင်းခဲ့တာဖြစ်တယ်။အမေရိကန်ငွေအကြွေစည်းပေါ်မှာ In God We Trust ဘုရားထံတော်၌ကျွန်တော်တို့ယုံကြည်ပါ၏။မိုတိုကအမေရိကရဲ့ပြည်တွင်းစစ်အပြင်းထန်ဆုံးအချိန် 1864 ခုနှစ်မှာစတင်ရိုက်နှိပ်ခဲ့တာဖြစ်တယ်။1956 ခုနှစ်မှာ အဲ့ဒါကိုအမေရိကရဲ့အမျိုးသားမိုဒိုဖြစ်တဲ့လွတ်တော်ကနေအတည်ပြုခဲ့တယ်။ကျွန်တော်တို့ဘာလို့ရမယ်မှန်းမသိတော့ပါဘူးဆိုပြီးတော့ဂျေဟိုရှဖတ်ကဒီတိုင်းဘာမှမလုပ်ဖက်နဲ့လက်မှန်ချထိုင်နေတာမျိုးမဟုတ်ပါဘူး။ရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး 20 တစ်ခုလုံးကိုဖတ်ကြည့်မယ်ဆိုလို့ရှိရင်ယန္တူတွေပေါ်မှာအနိုင်ရဖို့လူတွေရဲ့အခန်းကဏ္ဍအသေးစိတ်ကိုထာဝရဘုရားရဲ့ပရောဖက်ကဂျေဟိုရှဖတ်ကိုညွှန်ကြားခဲ့တာဖြစ်တယ်။ ဘာလို့ရမယ်မှန်းမသိတော့ပါဘူးလို့ဂျေဟိုရှဖတ်ဆူတောင်းခြင်းကပြဿနာကိုတာဝန်မယူခြင်းမဟုတ်ပါဘူး။သူဘာတွေကိုတော့တတ်နိုင်တယ်ဘာတွေကိုတော့လုပ်နိုင်စွမ်းမရှိဘူးဆိုတာကိုရှင်းလင်းစွာသိမြင်ခြင်းဖြစ်တယ်။မိမိတတ်နိုင်စွမ်းမရှိတဲ့အရာဟူသမျှကဘုရားဤတတ်နိုင်စွမ်းနဲ့သာတတ်ဆိုင်တယ်ဆိုတာကိုသူသိမြင်ခြင်းဖြစ်ပါတယ်။အယောက်စီတိုင်းကိုဘုရားရှင်ဆက်လက်၍အစဉ်ကောင်းချီးပေ